ဒါလေးနဲ့စပ်ပြီးတော့နည်းနည်းပြောရမှာတော့လူဆိုတာလေးနဲ့တယ်လို့ပြောရမှာလေလူဆိုတာလေးနဲ့တယ်လို့ပြောရမှာကျွန်တော်တို့လည်းအလုံးသိနေကြတယ်မနုဿတ္တဘာဟောတုံဘောဆိုပြီးတော့လူဖြစ်ရခဲတယ်လို့ပြောလူဖြစ်ရခဲတယ်လို့ဆိုတော့မလေးလူတွေကလည်းမွေးနေလိုက်ကြတာအများကြီးပဲလူဖြစ်ရခဲတယ်ဆိုတာလည်းဟုတ်ဟုတ်ပါမလားလို့ပြောကြတာလည်းကြားရတာပေါ့ဗျာပြောလဲပြောချင်းစရာပေါ့ရခဲတယ်လားဆိုတာလူရဖြစ်ပေါ်လိုက်တာလို့ဆိုတာမျိုးကလည်းပဲဖြစ်နေတာပေါ့တကယ်တော့ပေါ်ကမှပေါ်ရောလူဖြစ်တာတော့လွယ်ဘူးဗျာလွယ်ဘူးလို့ဆိုတာကျွတ်တို့လည်းကိုယ်အိတ်ထောင်ရသားမရှိတာလျောက်တိုင်းကိုယ်ကိုယ်တိုင်သတ္တဝိကိုပြုစုမွေးမြူဘူးတာမရှိပါဘူးအဲလိုပြုစုမွေးမြူဘူးတာမရှိပါနဲ့တကယ်လူဖြစ်ကိုလူရဲ့လာလာလမ်းကိုကြည့်လိုက်တဲ့အခါမှာပြောမစေမိခင်လောက်တဲ့သူဆိုလို့ရှိရင်ကိုယ်ကဆယ်လာကြီးတောင်လွယ်ပြီးတော့ဒီလူလေးတယောက်ကြီးလာလို့ရအတွက်စောင့်အဲနောက်သူမွေးတယ်မွေးပြီးတော့ဘောလို့မေးတော့လည်းပဲတပွေပိုက်ပိုက်နဲ့သူနေနေရအဲချင်းမမကက်ရလေအောင်ရင်မမနှက်ရလေအောင်အဆက်ရှိပြန်ပေါ့တကယ်တော့နော်အဲ့လိုမျိုးလို့လူလေးတယောက်ဖြစ်လာဖို့ရအတွက်ကပြောမစေတော့ဘဘူးရုပ်တစ်သားရုပ်ထုတယ်ဆိုရင်တော့ဒီတရားရုပ်ကိုအယုတ်ဖြစ်အောင်အတော်လှုပ်ကြပါမယ်။လှုပ်ပြီးနောက်ဒီအယုတ်ကိုချောထက်ချောလှထက်လှကိုလိုချင်တဲ့ပုံစံရတဲ့အချိန်တစ်ယောက်ဆိုရင်တော်တော်လှုပ်အောင်။ခုလူလေးဖြစ်လာဖို့ကတော့အတ္တိတက်ကိုအများကြီးခက်တယ်ဘယ်လိုပြောကြတူပေါ့နော်။ဘယ်လိုလို့သိနော်လူလေးကလည်းပဲတခြားပိုးကောင်အကောင်ပလောင်လေးနဲ့ဘာမှတိတ်မထူးဘူးလေ။ဘာမှတိတ်တိတာမှမဟုတ်တာဆိုတော့အကုန်လုံးတင်းနေရတာပဲ။သူဒီမှာစကားတွေတတ်သွားတယ်လို့ဆိုတာကျုပ်တို့တင်ပေးလို့တတ်သွားတာနော်သူလမ်းနေပါလေရှောက်တတ်တယ်လို့ဗာပြုတ်တတ်တယ်လို့ဆိုရင်လည်းပဲကျုပ်တို့တင်ပေးရတာလို့ပြောကြသူပေါ့နော်အဲ့တော့ပြောမစင်တော့လူလေးတယောက်ဖြစ်ဖို့ရဖြင့်တော်တော့ကိုပဲစောင့်ရှောက်တော်တော့ကိုပဲပြုစုပြီးပါယူရပါတယ်လို့လူပြောတာပေါ့နော်အဲ့တော့လူဖြစ်ရတော့တကယ်ကိုခဲနေရလို့သူပြောတာပါတကယ်ကိုရခဲတဲ့ရပေါ့အဲ့ဒါပဲတချို့မတိကြဘူးဗျာတချို့မတိကြဘူးဆိုတာကိုဟိုအဲကိုကဘာဖို့တန်တာမှတ်လို့ပဲဆိုတာမျိုးလေး ਨੇ တေးချင်အတေးပေးချင်အတေးပေါ့ဗျာလွှင့်ထားကြတယ်ဗျာအဲလွှင့်ထားကြတယ်ဆိုတော့ဩဒီလူတွေလူတန်ဖို့နည်းနည်းမှမတိတဲ့သူတွေပါလားမတိတတ်သူတွေပါလားလို့ဒီလိုမျိုးလို့ကျုပ်တို့စိတ်ထဲမှာကြီးတွားမိရတယ်ဗျာတကယ်တိုင်းဆိုရင်ဖြင့်ကိုအမေကိုနည်းနည်းအားနာဖို့ကောင်းကိုပြုစုရတာစောင့်ရှောက်ရတာကိုအဖေကိုအားနာဖို့ကောင်းကိုမိသားစုကိုအားနာဖို့ကောင်းအနည်းဆုံး14 5နှစ်သူ့ထိုင်တွေ့တာသူ့တင်တွေ့တာသူဘာလုပ်မှာပေါ့ကိုအဲ့တော့ပြောမယ်ဆိုရင်သူ့ကို14 5နှစ်ကြီးများတောင်နေ့စဉ်ထမင်းနေကြွေးပြီးတော့မွေးထားတာဆိုတော့ပဲလွဲတာမဟုတ်ဘူးလို့သူပြောကြတယ်ပေါ့နော်ဒါလို့ဖြစ်ပါရဲ့နဲ့ကိုလုံနိုင်ကိုင်နိုင်ချိန်လေးတန်းလာတဲ့အချိန်ကြတော့အလုတ်ကောင်းကောင်းလုတ်တာတို့အကိုင်ကောင်းကောင်းဂိုင်းနာတို့ဆိုတာမျိုးပေါ့သူတွေတိတ်မတိတတ်ကြဘူးအဲ့ဒါပြောမစင်တော့လူအဖြစ်ရခဲ့တဲ့အဖြစ်ကိုလူတွေတော်တော်အောက်မေ့ကြဖို့ကောင်းတာလို့ဒီလိုပြောရမှာပေါ့နော်လူအဖြစ်ရခဲ့တဲ့အဖြစ်ကိုမအောက်မေ့နိုင်တော့အမဲငါကငါမနေကျင်တော့ပါဘူးလို့တတ်တည်ခြင်းနဲ့ပြောတယ်မေတ္တာမြန်တည်ပြလိုက်တယ်ဗျသူ့ကိုယ်သူတိုင်နေဆိုတဲ့သဘောမျိုးနဲ့ပေါ့အော်လူဟာအာဝနာရှာမကြိုးလောက်တာပေါ့တကယ်တော့အမေတွေဖေတွေမွေးချင်းတွေတားချင်းတွေတကယ်ကိုမွေးမြူကိုယ်ဆိုတဲ့လူလေးတယောက်ဖြစ်ဖို့အတွက်တရှိတဝေးနဲ့မွေးလာခဲ့ရတာကိုယ့်ဘာသာကိုယ်ဖြစ်လာတာကြာနေတာပဲပေါ့ဗျာတကယ်တော့သူတို့တို့ရဲ့စောင့်ရှောက်ချက်မရလို့ရှိရင်ဘယ်သူလူဖြစ်နေပါ့မလဲပေါ့အဲအဲ့လိုမျိုးလို့မဖြစ်နိုင်တာဖြစ်ပါရဲ့နဲ့လုံးဝအလိုက်ကန်းဆိုမသိဘူးဗျာအဲ့လိုလိုက်ကန်းဆိုမသိတော့ကိုပဲဖြစ်နိုင်တယ်လို့လို့ပဲကိုထင်တယ်လို့ပဲလုပ်နိုင်တယ်လို့လို့ကိုကနေမှားယွင်းပြီးတော့ထောင်နေပါလိကြမယ်ဆိုရင်လေကိုပဲခံရတာပဲလို့ဆိုတာမျိုးလို့ထင်တယ်တကယ်တော့ကိုရင်ခံရတာမဟုတ်ဘူးကိုနောက်ကနေဂုံတိတ်ခါကြမယ်လူတွေတို့ဘာတွေတို့အစကတည်းလည်းအများပြပေါ့အဲ့ဒီသူတွေကကိုမွေးမြူလာခဲ့ရတာအဲ့လိုမွေးမြူလာခဲ့ရတဲ့သူတွေကိုတောင်းမှသူအာမနာနိုင်ဘူးလို့ဒီလိုပြောရမှာပေါ့အဲ့လူဘဝရဲ့ရခဲ့တဲ့အဖြစ်လို့ဆိုတာဟာလည်းပဲတော်တော်လေးနှလုံးမူကြဖို့ကောင်းတယ်ပေါ့ကြားခဲ့တဲ့အဖြစ်ဆိုတာကကိုရှေးကပြောသလိုပါတဲ့သူပြရအတစင်းဒီမပြရအတစင်းချလိုက်လို့ရှိရင်အသွားချင်းသာထိဖို့ရန်အကြောင်းရှိတယ်လူဖြစ်ဖို့ရန်အဖြစ်ဒါမရှိဘူးလို့ဆိုတဲ့ဟာလို့ဒီလိုမျိုးနဲ့လူဖြစ်ရခဲ့တယ်လို့ပြောတာမဟုတ်ဘူးလူဖြစ်ကတကယ်ကြတော့
เออลูกเดียวขึ้นลาโกอย่างด้วยตู้วนนี่ทันเลยอะไรลูกนี่ไม่ล่ะหมดตู้อ่ะลูกเดียวเยลูกขึ้นลาบีลูกสุดแล้วก็จะกูก็ขึ้นไปเสียบอกว่าจนลูกโลกเยสุญญ์ขลุขึ้นไปนี่ลูกสุยดีตู้ขึ้นดอดๆไม่ก้าวหมูลูกที่บอกมาป่ะเนาะเออไอ้ตัวမျိုးลูกไม่ก้าวเหมือนแม้ดีลูกมวยดามิวท่าได้ตู้นี่ก็ขึ้นตู้เปลี่ยนเล่นไปแล้วดีอ่ะครับจนลูกไม่สวยตะกาตะกะมาเดียวสิအဲ့ဒီမိတ်ဆွေတကမှသူ့သားလေးကအင်တန်လိမ့်ပါတယ်အဲထားတဲ့အတိုင်းနေတယ်ပေါ့နော်စီတဲ့အတိုင်းသွားတယ်ပေါ့နော်လိမ့်ပါတယ်ဆိုတာပြောမစင်တော့စိတ်ပျော့တယ်လို့သူပြောမှာပေါ့နှလုံးပျော့ပြောင်းတယ်လို့ဆိုတဲ့စိတ်ပျော့တယ်ပေါ့အဲနှလုံးပျော့ပြောင်းတယ်လို့ဆိုတဲ့သူကလည်းကိုယ်ပိုင်အသွေးပေါ်နဲ့ပျော့ပြောင်းတာမဟုတ်ပဲနဲ့မိခင်ယင်မင်းနဲ့ကပျော့ပြောင်းမှုတင်ရလို့တင်ခံရလို့ပျော့ပြောင်းတာဆိုတော့အဲ့ဒီနှလုံးအပျော့ကြီးကဘယ်ဒီသွားပြီးတော့ရောက်တော့ရှင်တော့ဘိန်းစားအဖော်နဲ့သွားတွေ့တော့သူကဘိန်းစားတယ်ဘိန်းစားတော့လည်းနှလုံးပျော့တဲ့လူပါမူရစီဝါလေးတခုနည်းနည်းလေးဝင်သွားရင်ပြန်ပြီးချွတ်တာပေါ့ဗျာအဲ့ဒါလေသူ့ငွေဆိုတဲ့သူကဆိုဟိုချွတ်ဒီချွတ်တခါတဲ့အမျိုးမျိုးချွတ်ရတယ်ဟိုဟိုမျိုးပို့ချွတ်ဒီမျိုးပို့ချွတ်ဟိုဖုန်းကြောင်ပို့ချွတ်ဒီဖုန်းကြောင်ပို့ချွတ်အားဂိုင်းဖုန်းကြောင်ပို့ချွတ်အမျိုးမျိုးပေါ့ကျုပ်တို့ကြောင်တောင်ရောက်သေးတယ်လို့ပြောရမှာပေါ့နော်အဲ့ဒါလို့ဆိုတော့အဲ့ဒါလို့ချွတ်တာဘာလို့ချွတ်တာဆိုသူသားလေးကလူလိမ္မာလေးပါပေါ့ဒါလေးသူ့ဒီမှာဝင်နေလို့ပါလို့မိခင်ကအဲ့လိုထင်တယ်ဗျာတကယ်တော့မိခင်ရဲ့စောင့်ရှောက်ချက်နဲ့သူကြီးထွားလာတဲ့ဟာကို तू အမှုမထားဘူးလို့ဒီလိုဆိုလိုတာပေါ့နော်အဲအဲ့လိုမျိုးလို့အမှုမထားတော့ तू ထင်တာကို तू လုပ်တယ်ဒီလိုပြောရမှာပေါ့တကယ်တော့မိခင်ဆိုတာမိခင်တယောက်တည်းမဟုတ်ပါဘူးကို့ပတ်ဝန်းကျင်ကြီးပေါ့ပတ်ဝန်းကျင်လူသားတွေကကို့ကိုလူသားလူဖြစ်အောင်ထုတ်ပေးလိုက်အဲပတ်ဝန်းကျင်လူသားတွေရဲ့စောင့်ရှောက်ချက်ကိုရပြီ तू အဖြစ်လူဖြစ်လာအဲဒါပေမဲ့ तू ပတ်ဝန်းကျင်ကိုဂိမ်းဆိုင်အဲအဲ့ဒီလိုဘိန်းကိုချုပ်ပန်ချုပ်ပန်များတော့ကွန်ပျူတာစင်ချတယ်။ကွန်ပျူတာစင်ချတော့လည်းချုပ်ပန်ချုပ်ပန်များတဲ့အခါကျနောက်ဆုံးတော့အရက်မှာတင်းကြတယ်။အရက်ကျချွတ်လို့မရတော့သူကလည်းမာသွားပြီနဲ့ဒီပါလေ။အဲ့တော့သူ့မိဘလုပ်တဲ့သူကပါပြောလဲဆိုရင်တော့ခွန်ကြီးဘယ်နဲ့လောက်ရမလို့။ဒါကတော့ခင်ဗျားမွေးထားတာခင်ဗျားမနိုင်တော့ဘူးဆိုရင်ဒါအစိုးရအလိုက်တော့ပြရလို့ပြောတော့။စိုးရအလိုက်ထောက်ချမှာပေါ့ပြရတယ်။အဲအဲ့ဒီနီလန်းပြင်ဘာမှမရှိဘူး။အကျိုးကတော့မေထောက်ချရမှာထောင်တဲ့ကူချရမှာအဲမေလို့တဲ့လူကဒီလိုမျိုးလိုအာအတက်တက်ကြုံနေတယ်ချရမှာပဲချရမှာပဲနဲ့ဟောဒီလိုလည်းပဲပြောတယ်ညာတကယ်ကိုကိုထောင်ချမလို့လည်းပဲသူတို့မျိုးကရဲမှုကြီးကိုသူတို့ကလည်းပဲလူကြီးလူကောင်းဆိုတော့သူတို့เนี่ยလေဗယ်တန်းပေါင်းတယ်ဆိုတော့ခေါ်တယ်ညာရဲမှုကြီးခေါ်ပြီးတော့တခါလဲဒါသူရဲ့ဖိုးချနေတဲ့အချိန်မှာဖမ်းလဲပါတော့လို့ဆိုတာမျိုးဖုံးဆက်လိုက်လာပြီဟောတွေ့ပေါက်ကိုဖွင့်ပြီကျောင်းတဲ့တော့ဝုဆုံပြင်းနေသလိုကိုကကိုကနဲ့လာတော့မလေးရင်းနှီးကိုတုံမှုတီအမေဖေလုတ်တဲ့သူကမလုတ်ပါနဲ့တော့မလုတ်ပါနဲ့တော့လို့အိမ်ဘောက်ကနေပြီးတော့တားတယ်ရတာတားတော့လဲသူကခိုင်းလို့လာတာသူကတားတော့လဲပြန်တော့သွားတာပေါ့ဗျာဆိုလိုတာကတော့ယင်လူတွေကတော့လောကကြီးကစောင့်ရှောက်နေတာလောကကြီးကပံ့ပိုးပေးနေရတာအဲ့လိုလူဖြစ်ဖို့ရန်တော့ကိုခဲနေလို့ပြောကြပါတော့တကယ်မနှုတ်တတဘာဝကတော့ဖြစ်မနှုတ်တရဲ့အဖြစ်ကတော့ဖြစ်တုံးလာပါလေလို့သူပြောအဲ့ဒါလို့သူများတွေရဲ့ဝိုင်းဝန်းပြီးတော့မဆာပြီးတော့ခြိပိုးထားလို့မလို့သူဖြစ်လူဖြစ်နေတာအဲ့ဒါကိုသူကပြင်ကျန်းကျင်လို့ကျန်းရန်ကျင်လို့ရန်အဲလမ်းမပြင်ကမ်းမပြင်ကိုသူကတွားနေတယ်ဆိုရင်တော့လူတွေမိုက်ကြတယ်သူပြောရမှာပေါ့ဗျာအဲ့တော့ပြောမစင်တော့လူဖြစ်ရဲ့တိတ်ရခဲ့တဲ့အဖြစ်ကိုအခုလိုကြုံတုံးလေးမှာပေါ့ဗျာကျတို့တကာတကမာတွေလည်းပဲနှလုံးသွင်းမိကြပါသေးပေါ့ပြန်ပြီးတော့လဲကိုမိကိုဖကိုပဝန်းကျင်ကိုကျေစုတင်နေကြပါသေးပေါ့။ဟောဒီလိုမျိုးလေးကျုပ်ကပြောချင်တယ်။အခုတေသွားပြီ။ဟောဖောက်ကြည့်ရတာ။တေရာတောင်တော့တိတ်ကောင်းကန်းတေတယ်လို့ပြောလို့မရဘူး။သူ့တက်ကလေး46နှစ်တေတာများ။46နှစ်ဆိုတာခုခေတ်တေးရမှာပေါ့ဗျာ။ရှေးကတော့30 40သူတေကြတဲ့ပုံရှိပါလေ။ပြစ်ထားတာဟုတ်။ခုလူရင်ကျေးဘုကမြင်လာပြီဖြစ်တဲ့အတွက်မဲလူတွေကလည်း80တွေ80တွေနေနေကြတာနော်။ကို46နှစ်တေးရမှာပေါ့တေးတာပေါ့ရက်တီတောက်တာလေရက်တီတောက်တော့လဲတေးမှာပေါ့ဟုတ်ဆိုအရက်ဆိုတဲ့ဟာတွေကလဲပေတာတူးတွေပေါ့လားတခါလဲမူးပြီးရောဆိုပြီးပြင်းပြင်းမူးထက်ကိုမူးအောင်ဆိုပြီးတော့ပို့ဒါမဟုတ်သေးဘူးဆေးတွေဝါးတွေခတ်ပြီးတော့ကောင်းကောင်းကန်ကန်အရက်တောက်နိုင်နေဆိုရင်တော့လဲတေးမှာမဟုတ်ပါဘူးတော်တော်ကြီးအသက်ရှည်တဲ့ဆင်တီတီရက်နဲ့နေပါပါအခုတော့ကောင်းကောင်းကန်တောက်နိုင်တဲ့ဆင်တီလဲပဲကို့ငွေကြီးပိုက်ဆံဆိုတာလဲပြည့်လို့မှာမဟုတ်ဘူးအဲ့လိုမျိုးလို့ဆိုတော့လည်းပဲသူ့ရက်တော့တေးမှာပေါ့အရက်တော့တေးမှာရင်လည်းမကပဲနဲ့တခါဟောသူ့မရလို့တဲ့သူကလည်းပဲန
နှလုံးနေချဲတယ်လေပြင်မရနှစ်ယောက်လုံးလိုက်စားကြမှာပေါ့ဗျာဒါတွေလည်းအလောင်းစားကစားတွေလုတ်တာဗျာဒီအလောင်းစားကစားတွေလုတ်တယ်လို့ဆိုတာလေအလောင်းစားကစားလုတ်တဲ့သူကနှဲသမားပါလို့ပဲလို့ဒီလိုမျိုးလို့ပြောတယ်အခုဖောင်းလာပြီပဲတော်တော်ကြပိန်ရှုပ်ပြီးတော့တွားကျင်သွားတာဆိုရတဲ့သူတို့လည်းပဲဖောင်းတော့ကဖောင်းကျင်လည်းဖောင်းမှာပေါ့နော်တကယ်ကြတော့လည်းပဲရှုပ်သွားပြီလို့ဆိုရင်နောက်ပြန်ဖောင်းနိုင်တဲ့အဆင့်ရှိတယ်အဲ့လိုဖြစ်တဲ့အခါကျတော့တကယ်တော့လင်မယားကြည်ကြတယ်လို့ဆိုတာလည်းပဲစားစရာလေးဝတ်စရာလေးပြည့်ပြည့်စုံစုံကလေးနဲ့ဆိုမှကြည်ရပါဗျစားစရာမရှိဝတ်စရာမရှိဖြစ်လာရင်လည်းလင်မယားမကြည်နိုင်ဘူးဗျာဟောလင်မယားမကြည်တော့လင်မယားကွဲပါမယ်လို့တကယ်ကဲနဲ့လုံးကွဲဘုရားကွဲပြီလို့ဆိုရင်ဒီမယားလေးနဲ့ကိုယ်အဖော်လုပ်ပြီးနေရတာဘုရားကွဲသွားပြီဆိုတော့စိတ်ကလည်းကိုကြီးရပါတော့နော်အဲ့လိုပြောမှဆိုရင်တော့ဘဝမှာပေတာတူးတဝေထိုးပြီးတော့နေကြရင်ဟောတည်ကြမှာပဲဗျမြန်မြန်တည်ကြပါပဲအဲ့တော့ကိုကိုကိုကလေးကိုအော်ငါ့ဟာနဲ့ငါရှင်းနေတာပေါ့ကွာငါဖြစ်အောင်ဆိုတာသူများတွေတွေကနေပြောငါ့ကိုကျေးဇူးပြုထားကြတာအဲ့လိုကျေးဇူးပြုထားရတာဖြစ်တဲ့တွေ့အဲ့ဒီသူလေးကိုငဲ့ပြီးတော့ပဲဖြစ်ဖြစ်ငါတော့ကောင်းနေဖို့လိုတယ်လို့ကိုကိုကိုလေးကိုထိမ့်ညက်ကြောင်းညက်ကိုလိုတာပေါ့နော်အဲ့လိုမျိုးနဲ့မရသူပြစ်သွားတယ်ပြစ်သွားတဲ့အခါကျတော့ကျွေးရရလည်းဘလဝေပေးလို့ပေါ့နော်ကျွေးရရဘလဝေပေးတော့ကဲအိမ်ရောင်းသူအိမ်ကြီးရောင်းတယ်ဗျပေးရတဲ့အိမ်ကတော့၄50တိန်းလောက်ပဲဖြစ်မှာပါတစ်ချိန်မှာမဲရောင်းတဲ့အခါကျတော့တိန်း50လောက်ရတယ်သူပြောရမှာပေါ့နော်အဲတိန်း50လောက်ရတာလည်းပဲတကယ်ကြတော့ပေးရတဲ့ကျွေးတွေနဲ့ပါရင်းနဲ့ဆိုတော့သူ့လက်ထဲ35တိန်းပဲရောက်ပုံရတယ်ဒါမရလို့တဲ့သူကနေပြောတာသူပေးရချင်တာပေးလိုက်တယ်ခါကျသူ့လက်ထဲ35တိန်းတောင်အပြည့်ရောက်တဲ့ပုံရှိဘူးအဲ့တော့လေမရနဲ့ကွဲပြီလို့ဆိုတော့မအေးဘူးပဲပြန်ရောက်တာပေါ့။သေးဒီပြန်ရောက်တော့လေကဲဒီမအေးရတော့မအေးဆိုတော့လေမလီချစ်လျာတာချစ်ရတာဗျာ။ညာလူလေချစ်မှာပဲလို့ဒီလိုပဲပြောချင်ပါတယ်။ဘာလို့ဆိုကိုကကလေးတွေကသူ့မွေးလာတဲ့သူဆိုတော့မင်းရက်တော့နေတော့အားမလာနဲ့လို့ဘယ်လိုလုပ်ရမှာလဲ။ကိုကငယ်ငယ်တည်းကတဘုတ်တတ်လောက်လာခဲ့တာဆိုတော့အဲအဲ့လိုမျိုးလို့ဆိုတော့လေပဲ။တကယ်တိုင်းဆိုရင်တော့သူ့ဖော်တဲ့ဈေးပဲဗျာ။သူ့ဖော်တဲ့ဈေးသူစားတာပဲ။တကယ်ဥပ္ပခာမျက်တိနဲ့လာကြည့်လိုက်မယ်ဆိုရင်အင်းမင်းကိုပြက်တာကမင်းကိုမင်းရက်တီလို့မနိုင်အောင်လဲကြသွားတာကသူများတွေကတွန်းလဲလို့လဲကြသွားတာမဟုတ်ဘူးမင်းကမင်းတွန်းလဲလို့လဲကြတာငါမင်းကိုလူတလုံးသူတလုံးတောင်ဖြစ်အောင်လှုပ်ပြီးမှတော့ငါဒီတော့ပြန်မလာနဲ့တော့လို့ပြောချင်စရာရှိအဲမေလှုပ်တဲ့သူမပြောနိုင်ဘူးမပြောရက်ဘူးကြည်တန်လူတယောက်ပြောင်းဆိုလို့ရှိရင်လူတွေကနေပြီးတော့ဝိုင်းဝန်းကြဖို့ကြောက်ပြောပါတယ်နော်အဲ့တော့ပြောမယ်ဆိုရင်တော့ခင်ဗျားတို့တွေလည်းပဲဘသူဖြစ်ဖြစ်ကိုယ့်အကူရက်နေတာမရှိဘူးပြောကြဆိုကိုမယားကိုပြီးရက်နေသလားကိုမိဘကိုပြီးရက်နေသလားကိုလင်သားကိုပြီးရက်နေသလားကိုသားသမီးကိုပြီးရက်နေသလားပြီးရက်နေကြတာနော်အဲ့တော့လေအမိခံတဲ့သူကလည်းပဲအမိခံနေပြအဲ့လိုပဲမရလို့တဲ့သူရဲ့အမိကိုလင်းလောက်ကြလို့တဲ့သူကလည်းခံတယ်လင်းအောင်ကြလို့တဲ့အမိကိုမရရလို့တဲ့သူကလည်းခံတယ်အဲ့လိုအမိတွေခံပြီးတော့နေရဖြစ်တဲ့အတွက်ဒီအမိခံတာကတော့ကိုယ်ပြောမစင်တော့ကူညီနေတာဗျအဲ့တော့ကိုယ့်အနေကိုယ်ကဖြစ်မရနိုင်ဘူးဒီလိုပြောရတာတနည်းလို့တဲ့သူတွေကလည်းကလေးဘွားနေကြီးပြီလားဆိုတော့ကလေးဘွားတော့ဘာမှမသိတဲ့လျောက်တိုင်းကြီးတော့လည်းဘာမှမသိပါဘူးအဲ့ဒီလိုပါပဲကျုပ်တို့လည်းအဲ့ဒီထဲထဲမှာပါပါတယ်ကျုပ်တို့လည်းဒီလိုလိုကနေပြီးတော့ရက်တီလာခဲ့တာပဲဆိုကြပါစို့စာတင်ကြိတ်တာနေပြီကျုပ်တို့ကစာရင်းမကြက်ချင်ပါဘူးဆရာသမားကြောက်လို့လားကြက်ပြအခုကလေးတွေလည်းအဲ့ဒီတိုင်ပဲဗျာသူတို့စာကြက်ချင်တယ်မကြက်ချင်ဘူးဗျာတကယ်တော့ဩငါလုံနိုင်တာစာတင်ဖို့ရန်အတွက်လုံနိုင်တာဆိုတော့ဩစာတင်ကြိတ်ကလေးတော့ငါစာကြက်ဖို့ကောင်းတယ်လို့ဒီလိုကိုယ့်အတီလေးနဲ့ကိုယ်လုံဖို့ကောင်းအလုံးလုံးချိန်တန်းနေအလုံးပြီးပြီးသားတော့မလုံအလုံးကြောက်တိကြောက်ကြတဲ့တခါမလွှဲလာတဲ့အခါလုံတာပေါ့နော်ဒါဆိုရင်တော့ဒီသူတွေကပြစ်လိုက်ဖို့ကောင်းနေလူတွေပဲမေတ္တာကိုတုံးသွားဖို့ကောင်းနေလူတွေပဲမေပဝန်ကျင်စတာတုံးဦးဗျအဲ့ဒီလိုပဲကဲနေလူကတော့တယောက်မရှိတယောက်ရှိဆိုတာမျိုးလို့လူလောကရှိနေတာပဲအဲ့တော့လူဖြစ်ဆိုတာတော့တိတ်ရခဲတယ်လို့သူတို့ပြောရမှာပါဗျတိတ်ရခဲတာဖြစ်တဲ့အတွက်တို့အခုနာကြားနေကြတဲ့တရားဒကမတို့တွေကဟာတို့ဖြစ်လဲတို့ကခေါင်းလုတ်ပြီးတို့ဟာတို့ပဲရက်နေတယ်လို့လို့တို့ကဲဘူးလေလို့ဆိုတာမျိုးလေးခနိုင်ကြပါသေးပေါ့เนาะအဲအဲ့ဒီလိုမျိုးလို့ကိုကိုကိုတော့မရက်နိုင်တော့ဘူးလို့ဆိုတဲ့သူကိုဟောမေလို့ပြန်ပိုက်ထားကတိသွားတော့တောင်မှလဲဒီတန်သူကောင်းနေရနေပြီးတော့ဖြောက်ပြဖို့မလွယ်အောင်အထိရှိရတယ်လို့ဘယ်လိုပြောရမှာပေါ့เนาะအ
ဲဒီလိုပါပဲဗျလူတွေဟာတော့စွဲပြီးနေကြတာဗျခေါင်းထဲမှာမှတ်တမ်းကြီးတွေတင်ထားတာကြီးဝင်ပြီးနေကြတာဗျအဲ့တော့လူဟာအဲ့ဒါတော့ဒါကိုယ့်ကိုယ်ကိုမထောင်နိုင်တဲ့လူပြောမစင်တော့အင်တန်ဒီကြာခဲ့တဲ့အဖြစ်လို့ပြောရအောင်တော့အဲ့လူရဲ့ကြာခဲ့တဲ့အဖြစ်ကလေးကိုကျုပ်တို့တက္ကသိုလ်မတို့တကယ်နေပြီးတော့သိကြသိချင်ပါတယ်ဗျအဲ့လူရဲ့ကြာခဲ့တဲ့အဖြစ်ကလေးကိုသိပြီးနောက်ပုဂ္ဂိုလ်လေးကိုဘယ်လိုမှတခါတည်းမဟုတ်မှအနေထားမျိုးနဲ့မဖြစ်ရလေအောင်ကိုယ်မျက်စိပါတာပဲဗျသူများတွေတတာကိုကြည့်နေပါနဲ့ကိုယ်ကိုယ်လည်းကြည့်လိုက်စမ်းကိုယ်နားပါတာပဲဗျသူများတွေကနေပြောတာကိုနားထောင်နေပါနဲ့ကိုယ်ကလည်းကိုယ်နားထောင်ကြည့်လိုက်စမ်းကိုယ်ကနှာခေါင်းတွေရှာတွေကိုယ်တွေလည်းပါတာပဲဗျာ။သူများတွေကမွေးတယ်တို့အရသာကောင်းတယ်တို့အတွေ့ကောင်းတယ်တို့ပြောတာတွေကိုလုပ်မနေပါဘူး။ကိုကိုယ်တိုင်နှံ့ခံကြည့်ကြပါကိုကိုယ်တိုင်ရတာခံကြည့်ကြပါကိုကိုယ်တိုင်တွေ့ထိကြည့်ကြပါဘယ်လိုပြောချင်ပါလဲ။တကယ်လို့သာခင်ဗျားတို့ကရိုးရိုးလေးကိုကိုယ်တိုင်မြင်တာကြားတာနန္ဒာအရသာခံရတာတွေ့ထိတာလေးတွေ။အဲ့ဒီရတဲ့ဟာကလေးတွေကိုကိုယ်အုံနောက်ထဲကိုထည့်အဲ့ဒီကိုယ်ဦးနောက်ထဲမှာအဲ့ဓာရီနဲ့ပဲခင်ဗျားတို့ကဆုံးဖြတ်မယ်ဆိုရင်ခင်ဗျားတို့မပါဘူးဖြစ်ပါဗျာအခုတော့ကျုပ်တို့တွေကနားကြားတာတွေကိုဟိုလိုယုံဒီလိုယုံမျက်စိနဲ့မြင်ပြတဲ့ဟာတွေလည်းပဲမဟုတ်မှတ်တယ်ပြလဲဟိုလိုယုံဒီလိုယုံကျုပ်တို့ယုံရတယ်ဗျာအဲ့ဒီလိုယုံရတဲ့အခါကျတော့ကျုပ်တို့အုံနောက်ထဲမှာတော့ဘုက္ခဟုတ်ကဘယ်လဲချိန်းနေကျုပ်တို့ကဝင်းနေတယ်ဗျာအဲ့ဝင်းနေတဲ့အခါကျတော့ကျုပ်တို့တွေကလည်းပဲအဖိုးပဒံနဲ့လူတွေဖြစ်ကုန်တော့ပြောမစင်တော့လူအဖြစ်ရတယ်လို့သာဆိုရတယ်တဲပီပီတတာလူဖြစ်ပြီးအောင်ရနိုင်တဲ့အဖြစ်ရှိဘူးပေါ့အဖြစ်ဒီမရှိဘူးလူဖြစ်ပြီးရနိုင်တဲ့အဖြစ်ဒီမရှိဘူးလို့ဆိုတာနည်းနည်းပါးပါးကလေးသာလားလို့ဆိုအများအပြားပြအဲ့တော့အဲ့လိုအများအပြားဖြစ်နေကြတဲ့သူတွေကလည်းပဲပြောမစင်ရင်ရက်ွက်ထဲမှာရက်မတော့တဲ့သူဆိုတာရှာမယ်ဆိုလို့ရှိရင်အဲခေကျော်တိန်လောက်တို့ခနာအေကျော်တိန်လောက်တို့အိမ်နဲ့ကျတော့တိန်လို့တို့အဲ့ဒီလိုမျိုးလိုတွေ့ရမလို့လို့ရှိတယ်ဗျာဒါတော့မှအဲ့ဒါလောက်ဟုတ်မှဟုတ်ပါမလားတော့မသိဘူးเนาะအတိရတော့ပိုးပိုးမိုးလေးရှားယူရလိမ့်မယ်လို့ထင်တယ်ဗျာเนาะဒါရဲတောက်တာလေးတခုတည်းအပြစ်တင်တာမဟုတ်ပါဘူးတခြားတခြားလွယ်လွယ်မှန်မှန်တွေဘူးယူပြီးတော့တခါတည်းခံယူနေတာတွေကလည်းအများပြပို့မှာတခုဘာသာတရားဆိုကြပါဆိုဘာသာတရားဆိုတာလည်းပဲမခံယူတဲ့သူတွေလို့ဘယ်သူမှမရှိဘူးမခံယူတဲ့သူဘယ်သူမှမရှိလို့ဘုံလို့အဲ့ဒီခံယူထားတဲ့ဘာသာတရားဆိုတာကိုယ်ကိုယ်တိုင်မြင်တာပြောတာလားမြင်တာကိုခံယူရလားကိုကိုယ်တိုင်ကြားတာကိုခံယူရလားကိုကိုယ်တိုင်အနံ့ရတာအတွေ့အထိဖြစ်တာတွေကိုခံယူရလားအဲ့လိုကိုကိုယ်တိုင်မြင်တာကြားတာနာနာအရသာခန္ဓာအတွေ့အထိတွေ့တာတွေနဲ့ပို့ထားတဲ့အုံနောက်နဲ့ခံယူရလားဆိုတော့ဟုတ်သူရောသူရောနေတဲ့တဲ့အမှုမှုတွေယူခံယူနေကြတာဘယ်လိုပြောရလဲတကယ်တော့ကိုမျက်စိလဲပါပါလေးရက်နဲ့ကိုမျက်စိနဲ့မမြင်ရတဲ့ဟာလဲကိုယုံနေတာပဲကိုလည်းနားလဲပါပါလေးရက်နဲ့ကိုနားနဲ့ဆက်ဆက်ကြားရတာမဟုတ်တဲ့ဟာလဲယုံနေတာပဲကိုနှကောင်းနေရှာတွေလဲကိုတွေလဲပါပါလေးရနဲ့အဲ့ဒါတွေနဲ့မတွေ့တဲ့ဟာတွေလဲပဲသူယုံနေတာအဲအဲ့ဒါတွေကနေပြီးတော့ပေးလိုက်လို့အုံနောက်ထဲရောက်သွားတဲ့ဆင်အဲ့ဒီအုံနောက်တွေနဲ့ဟာတွေလဲယုံနေတာကိုကိုယ်တိုင်မြင်တာလဲမဟုတ်ကြားတာလဲမဟုတ်နှမ်းခါတာလဲမဟုတ်ရတာခါတာလဲမဟုတ်တွေ့ထိတွေ့ရလဲမဟုတ်တာတွေကိုအုံနောက်ထဲထည့်တာအဲ့ဒီအုံနောက်နဲ့တွဲချက်လို့ရတဲ့ဟာယုံနေတာဗျအဲ့တော့ပြောမယ်ဆိုရင်အရက်မူးတဲ့သူကထိန်ကြားလောက်ခဏိုင်ကြားလောက်အိမ်နဲ့ထဲကြားလောက်မှာမမူးတဲ့လူကရှိတယ်မမူးတဲ့လူဆိုအဲ့ဒါလောက်ကြောကြောပြီးရှားတယ်ပြောအခုနကပြောသလိုပဲဘာသာရေးမူးလို့ဆိုတယ်အတိအမြင်မူးကတော့ပြောမယ်ဆိုရင်တော့အိတ်တထောင်ချာအိတ်တထောင်ချာအိတ်တသိန်းချာအဲ့ဒါလိုရှားပြီးမှတယောက်လောက်တွေ့ရမလို့လို့ရှိတယ်ဗျအဲ့ဒါလိုမျိုးလို့မဖြစ်ရလေအောင်လူအဖြစ်ကိုတံပိုးထားကြတာပါလူအဖြစ်ဟာရခဲ့တယ်မနုတ္တတပါဟောဒုံလောလို့ဆိုတဲ့တိုင်းအဲ့ရခဲ့တဲ့အဖြစ်ကလေးကိုကိုယ်ကနေသိပြီးတကလားဟာတို့ရှင်အခုနာတော့ကအဲဘောင်းကြီးရဲ့သားကိုအဲကျုပ်တို့တွေတေသွားပြီးနောက်တတိယဘွဲဖြစ်နေသူကနေပြီးတော့အခုလိုပွဲလေးကိုလှမ်းပြီးကျင်းပတဲ့အခါမှာကျုပ်တို့လည်းဒီစကားလေးကိုညီကုန်းချုပ်ဖြစ်နေပြောချင်ပါလေဗျဒါလေးကိုပြောချင်ပါလေလို့ဆိုတော့ဒါလေးပြောတာကိုခင်ဗျားတို့ပီပီတတာလေးနဲ့ခံယူနိုင်ဖို့ရန်အတွက်ကျုပ်တို့ကလမ်းညွန်ဆရာကြီးလှုပ်ချင်လွန်လာလို့မဟုတ်ပါဘူးလမ်းညွန်ဆရာလှုပ်တဲ့အနေနဲ့ပေါ့နော်ခင်ဗျားတို့ကနေပြီးတော့အတ္တသာဒိဋ္ဌံလေးလိုက်ပြီးခြုံကြသေးချင်ပါလေအဲ့ဒီသာဒိဋ္ဌံလေးဆိုချင်းဖြင့်ပဲဒီကွဲမှာတော့ဒီကုန်းချုပ်ကြအောင်ပါပေါ့အဲဒါလေးကိုဒကာဒကာမတွေသုံးခေါက်လိုက်ဆိုပေးကြပါဦးနော်ပါပါသစ္ဆုတ်ဗံကံသစ္ဆုတ်ဗံကံဓမ္မတစ္စာကိုဓမ္မတစ္စာကိုယုံကြည်ပါ၏ယုံကြည်ပါ၏သစ္ဆုတ်ဗံကံသစ္ဆုတ်ဗံကံ
ธรรมติสสาโกธรรมติสสาโกจึงกัปปาหิจึงกัปปาหิปิสุปังกังปิสุปังกังธรรมติสสาใดธรรมติสสาใดจึงต้องจะบามีจึงต้องจะบามีโอเคที่เราไปบอกอย่าบาลีเนี่ยไปแกขันธมูตะไดก็ได้เปลี่ยนไปแล้วเนาะก็ที่อ่ะกูเคยจะติละเมยดอเยตากวยกูอัตยะกวยปิสุญญาปัญญาไปอารมณ์ควรปี่ดาวอติมัติอยู่ในเนี่ยตารุ3ใหญ่ขอพี่แล้วมีมีรสันดาใจเสร็จแล้วพี่ขอให้ได้ไปครับครับ